Hello မီနက်ဆန်တို့ဒီတစ်ခါမှာတော့အကြိုင်းမျိုးကြောင့်အလုပ်တွေရှုပ်လို့ခေါင်းမလျှော့ဖြစ်တဲ့သူတွေတွားကနေလာကနေမှာစပင်းရစိတ်ကက်ကက်ဖြစ်နေတဲ့သူတွေမိန်းကလေးဆိုရင် menstruation time မှာခေါင်းမလျှော့ဖြစ်ဘူးဆိုရင်ဒီလိုမျိုး dry shampoo ဘူးလေးတပူလောက်တော့ဆောင်းထားတဲ့နေပေါ့နော်ဒီကောင်လေးတွေကရေနဲ့လျှော့စရာမလိုပဲနဲ့ဖျန်းလိုက်ရုံနဲ့စပင်းကိုနည်းနည်းလေးစိတ်ကက်နေတာပျောက်သွားပြီးတော့ခေါင်းလျှော့ပြီးကစားစပင်းလေးလိုဖြစ်သွားတယ်ပေါ့နော်ဒီကောင်ကဒိုင်ယန်ထုတ်တဲ့ဟာလေးတွေပါအနက်မျိုးစုံရှိတယ်ဘူးသေးလေးဆိုရင်180ပဲရှိတယ်ဘူးကြီးဆိုတော့ရန်1200ပေါ့နော်ဒါကြောင့်မလို့ကိုကသွားစရာလာစရာလည်းရှိနေတယ်စပင်းလည်းခေါင်းမလျှော့ရသေးဘူးဆိုရင်ဒီလိုဘူးလေးတွေဆောင်းထားတက်ပါတယ်ဒီလိုပြကက်ကက်ကြီးဖြစ်နေလို့ရှိရင်ကိုလည်းစိတ်ထဲမှာမကျေနပ်ဘူးပေါ့နော်စိတ်ကက်ကက်ကြီးဖြစ်နေဒါကြောင့်ဒီလို dry shampoo တပူးနဲ့ခေါင်းပီးလေးနဲ့ဆိုရင်သူကရတယ်ပေါ့နော်သူကမသုံးခင်မှာသူ့ကို shake လုပ်ပါအရင်ဆုံးလှုပ်ပြီးတော့ဥယျာဉ်ပြားနဲ့10 cm 15 cm အကွာနေပြီးတော့ဖြန်းပေးပါဥယျာဉ်ပြားဓာတ်ရိုက်မဖြန်းပါနဲ့ပြီးတော့ခေါင်းပီးလေးနဲ့သူကဖီးလိုက်ဖြန်းလိုက်ဖီးလိုက်ဖြန်းလိုက်ပေါ့နော်အဲ့လိုမျိုးလေးလုပ်ပေးသွားပါအဲ့ဒါဆိုရင်သူကအစီတွေကိုက10စက္ကန့်နေစက္ကန့်20တော့စောင့်ပေးရတယ်ဥယျာဉ်ပြားမှာရှိတဲ့အစီတွေကိုအဲ့ဒီကောင်လေးစုပ်ယူလိုက်တာအကြောတော့ခေါင်းကြီးကခေါင်းမလျှော့ရသေးလို့စိတ်ကက်ကက်လည်းမဖြစ်နေတော့ဘူးပေါ့ခေါင်းလျှော့ပြီးကစားစပင်းလေးလိုပြန်ပြီးတော့ fresh ဖြစ်သွားတယ်ပေါ့နည်းနည်းလေးဖွာသွားပါတယ်ဒါကြောင့်ဒီကောင်လေးကိုသုံးကြည့်ပါလို့အကြံပေးချင်ပါတယ်ဒိုင်ယန်ထုတ်တာတခြား dry shampoo လေးလည်းစမ်းကြည့်လို့ရပါတယ်